လူအဆင်မပြေမှုတွေပဲကြုံကြုံငါရဲ့စိတ်ကိုတော့ငါအဆင်ပြေအောင်ကြိုးစားမယ်ကျန်တာတွေဘာပဲဘလို့ပဲဖြစ်လို့နေနေစိတ်ကိုတော့မထိခိုက်စေရဘူးဒီမှာဓာတ်ရိုက်သုံးထားတာတော့စိတ်ကိုတော့မနာကျင်စေရဘူးစိတ်ဆင်းရဲတယ်ဆိုတာစိတ်နာသွားတာပဲလေဟုတ်တယ်မဟုတ်လားတော့များသောအားဖြင့်ကျွတ်တော့ကစိတ်ဆင်းရဲတယ်စိတ်နာတယ်ဆိုရင်ဒေါသကရိုက်နှက်မှသာလဲစိတ်နာတယ်စိတ်ဆင်းရဲတယ်စိတ်နာကျင်တယ်လို့ဟောသိကြတာများတယ်လောဘကရိုက်နှက်လို့စိတ်နာတာတော့စိတ်ခံရခက်တာသိပြီးတော့မသိဘူးတော့လောဘနဲ့ကတော့နေသားကတော်တော်ကိုကြားတယ်နော်ဒေါသကြရင်တော့သိတယ်မို့လားစိတ်တိုင်းမကြဖြစ်ရပြီဆိုရင်စိတ်ကတော်တော်ကိုဆင်းရဲတယ်မျက်နှာကိုလို့ဖြစ်နေအိုးနေပြီအလိုကမကြတော့ဘူးစိတ်တိုင်းကမကြတော့ဘူးဘာဖြစ်နေတာတော့စိတ်နာနေပြီစိတ်မှာယောဂဖြစ်နေပြီစီရဲ့ယောဂါကဘယ်ထိသွားပြီးတော့ထင်းရနေတာတော့မျက်နှာပေါ်မှာတော့သွားပြီးတော့ထင်းရနေရနော်ကျန်တဲ့အဆင်မပြေမှုကစိတ်ကိုပါအဆင်မပြေမှုဖြစ်အောင်ဆက်ပြီးတော့ရိုက်ခတ်သွားတာကျွတ်တော့မဒါစီလိုက်နိုင်ဘူးကျန်တဲ့အဆင်မပြေမှုကိုကျန်တဲ့နေရာတွေမရက်လိုက်နိုင်ဘူးစိတ်ထိအကျိုးတရားမှုတော့ရောက်မလာအောင်ကျွတ်တော့မဒါစီလိုက်နိုင်ဘူးကျန်တဲ့အဆင်မပြေမှုကဘယ်ထိသွားရိုက်ခတ်တာတော့စိတ်ပေါ်ထိသွားပြီးတော့ရိုက်ခတ်တယ်တကယ်ဆိုဘုန်းတို့တားမယ်ဆိုရင်တားလို့ရတယ်လွယ်ကူတဲ့အလေ့ကျင့်တော့မဟုတ်ဘူးနော်ဘုန်းတို့တကယ်ကြိုးစားမယ်ဆိုရင်ဘလို့အရှင်မပြေမှုမျိုးမဆိုစိတ်ထိရိုက်ခတ်မလာအောင်စိတ်ထိနော်မနှိမ့်ဆက်နိုင်အောင်စိတ်ထိနှိမ့်ဆက်သွားတာမျိုးမဖြစ်အောင်ဘုန်းတို့လုပ်မယ်ဆိုရင်လုပ်လို့ရတယ်အဲ့ဒါမြတ်စွာဘုရားရဲ့ကျေးဇူးဆိုတာအဲ့ဒါပဲလေမြတ်စွာဘုရားအဲ့ဒါကိုပဲနိလန်ပေးထားတာဘယ်လိုဘာပဲဖြစ်ဖြစ်စိတ်ကိုမထိခိုက်အောင်ဘလို့နေဘလို့ထိုင်အကုန်လုံးမြတ်စွာဘုရားသင်ထားတာကျွတ်တို့အဲ့ဒီနှီးတွေလည်းပဲအကုန်လုံးနားရည်တွေဝါပြီးသားလက်တွေချပြီးတော့နော်အသုံးမပြုကြလို့သာဘုန်းတို့မှစိတ်ကထိခိုက်ထိခိုက်နေရတာတကယ်ဆိုလို့ရှိရင်ဘုန်းတို့အသုံးပြုစရာလက်နဲ့တည်းမှာအများကြီးရှိဒါပေမဲ့တကယ်အသုံးပြုတဲ့အချိန်ကနော်များသောအားဖြင့်ဘာဖြစ်နေကြလဲနဲနေနဲနေတော့စိတ်လာလာထိနေတော့နော်ဘယ်နာပြစ်လိုက်ပြစ်လိုက်ဘယ်လာထိနေနော်စိတ်ပဲလာထိနေဟုတ်လားတကယ်ဆိုရင်မထိအောင်လုပ်လို့မရဘူးလားရတယ်ခုဒါကိုအဲ့လိုကြဲကြဲပြန့်ပြန့်ဘုန်းဘုန်းကနားလဲစေခြင်းလားနော်ဘောကအဆင်ပြေပြေသွားနေတာမဟုတ်ဘူးရေတကယ်ကဟုတ်လားအဲ့တော့ဘလို့ပဲမင်းအဆင်မပြေနေနေကွာစိတ်ကိုတော့နော်ငါအဆင်ပြေအောင်ကြိုးစားမယ်ဒါကိုဘုံဘုံကတော့အဲ့လိုလေးတွေးမိသေးတယ်မနေ့ကဒီဒေသနာလေးကိုတွေးနေအဲ့လိုလေးဘုံဘုံစိတ်ထဲမှာအတွေးလေးရတော့အလွန်မှကြည်နဲ့တယ်စိတ်ကဩဘာဖြစ်နေနေစိတ်ကိုတော့ငါတို့မထိအောင်စိတ်ကိုတော့မနာကျင်အောင်လှုပ်တဲ့နေအစားတော့ဒီဒေသနာကိုဘောင်းချင်းချင်းပဲဘုံဘုံကခံစားနေတာအသက်ကြီးလာမှယောဂါတွေနှိမ့်ဆက်မှတော့ခန္ဓာကိုယ်ကြီးနာနေမှရုပ်မနာအောင်စိတ်မနာအောင်လှုပ်ရမယ်လို့ဘုံဘုံကဘောင်းချင်းချင်းလေးတွေးနေတာတကယ်ကမဟုတ်ဘူးနော်ဘလို့အချိန်မျိုးပဲဖြစ်ဖြစ်စိတ်ကိုတော့မနာအောင်ဘုန်းဘုန်းတော်ကလောက်ရမယ်လူငယ်တွေအတွက်လည်းပဲသုံးလို့မရဘူးလားနောက်အစားကတော့ယောဂဝေဒနာတွေလူကြီးတွေအတွက်ပဲခန္ဓာကိုယ်နာနေတဲ့လူတွေအတွက်ပဲဒီဒေသနာကအများကြီးအသုံးတည့်တယ်လို့ထင်တာတကယ်ကတော့မဟုတ်ဘူးသေချာတွေးကြည့်လိုက်မယ်ဆိုရင်လူတိုင်းအတွက်ကိုသုံးမယ်ဆိုရင်သုံးလို့မရဘူးလားဘလို့သုံးမှာတော့ဘာတွေဘလို့ဖြစ်နေနေဘာတွေဘလို့အဆင်မပြေနေနေငါရဲ့စိတ်ကိုတော့မထိခိုက်စေရဘူးအဆင်မပြေမဖြစ်စေရဘူးအဆင်ပြေစေရမယ်ဒီလိုမျိုးဖုန်းဖုန်းတို့ခံစားရမယ်ပေါ့ဒီဒေသနာကို